ญี่ปุ่นနိုင်ငံမှာစကင်ကဲနဲ့ပတ်သက်လို့14နှစ်လောက်ဝန်ဆောင်မှုပေးခဲ့တဲ့မာရူကာကုမ္ပဏီကမြန်မာနိုင်ငံမှာပထမဆုံးစိုင်တစ်ကိုဇူလိုင်3ရက်နေ့ကဖွင့်လိုက်ပါတယ်။မြန်မာတွေပို့ပြီးလှပစီဖို့လားဂျပန်နိုင်ငံတို့အလှပဆိုင်ရာ brand တွေကိုမြန်မာတွေစိတ်နှစ်သက်သူများတာကြောင့်ဈေးနှုန်းတက်တက်တာတာနဲ့ဝယ်လို့ရမယ့်အလှကုန်တွေကိုဖြန့်ဖြူးနေတာပါလို့မာရူကာကအရာရှိကပြောပါတယ်။အသားရည်ဖြူဝင်းတာကိုပို့နှစ်သက်တဲ့မြန်မာသုံးဆွဲသူတွေအတွက်အသားဖြူနေမဲ့အလှကုန်ပစ္စည်းတွေရှိတယ်လို့ဆိုပါတယ်။目的はあのメイドインジャパンっていうものをすごく好きなミャンマーの方が多いっていうのが分かったので、その方たちに安くいいものを使ってほしくて、あのブランドを立ち上げました。あの自社のブランド、モノカブランドとしての商品もあるんですけど、ブランドとして日本の、あの推奨する商品も持ってきてるので。あの若い子から お年の方まで のそれぞれの悩みに対応した広いゾーンで持ってきてますなので安いものだと1000円1万チャット台から高いものだと約20万チャットまでっていう形で幅広く揃えてますシャンゴミョーランブローマプンリライデディサイマーイシビャーラパサイヤーアトサピシリゴレカスタマーリアトンピュビウィバンアチャンピーシリロレルピョバレジャパンアラコンピシリネမြန်မာအသားရည်လိုက်ဖက်တယ်လို့ယုံကြည်နေတဲ့ဆုယမင်းကဂျပန်နီးပညာကမိတ်ကပ်အများကြီးလင်းစရာမလိုပဲအလှအပကိုပေါ်လွင်စေတယ်လို့ပြောပါတယ်။အဲဒီပမာဘီကအသားရည်နဲ့ဆိုလို့ရှိရင်ဂျပန် cosmetic နဲ့အရန်ကိုလည်းလိုက်ဖက်တယ်လို့မှယုံကြည်ပါရဲ့ပေါ့နော်။သူတို့အသားရည်ကဟိုမမတို့လိုမျိုးဒီ Asian skin နဲ့ဆိုလို့ရှိရင်အရန်ကိုလိုက်ဖက်တယ်လေ။အဲပြီးလို့ရှိရင်သူတို့မှာ technique တွေအများကြီးရှိရဲ့။သူတို့ tips တွေ tricks တွေနဲ့ကဟိုလို makeup တွေအများကြီးမလိမ့်မဲနဲ့ပေါ့နော်။ဟိုသူတို့ရဲ့လှပအောင်မိန်းကလေးတယောက်ရဲ့အလှပကိုโอ้คือเค้าแม้ brain spray ဖြစ်လာအောင်လို့သူတို့လုပ်ပေးရဲ့ product เนี่ยအများကြီးရှိပါတယ်အဲ့လိုမျိုးပြမိုင်းမှာဒီလိုမျိုးဝင်လာရတဲ့အတွက်လည်းအရန်ကိုလည်းဝမ်းလဲဝမ်းပါပါတယ်ဈေးပေါ်တိုင်းပစ္စည်းကောင်းတာမဟုတ်တာကြောင့်အသားရည်ကိုပျက်စီးမှုရှိအောင်အရည်သွေးကောင်းတာကိုသာသုံးစီခြင်းတယ်လို့ပြောပါတယ်မာတိုကထုတ်အလှကုန်ပစ္စည်းတွေကိုပြီးခဲ့တဲ့ February မှာမြန်မာဈေးကွက်ကိုစတင်ဖြန့်ဖြူးခဲ့ပြီးအခုမှပြကန်းအဖြစ်ဖွင့်လှစ်တာလို့ဆိုပါတယ်မာတိုကထုတ်အလှကုန်ပစ္စည်းတွေကိုပြီးခဲ့တဲ့ February မှာမြန်မာပြည်စည်းကွက်ကိုစတင်ဖြန့်ဖြူးခဲ့ပြီးခုမှပြကန်းအဖြစ်ဖွင့်လှစ်တာလို့ဆိုပါတယ်